အင်တာနက်တရား Mbps ယူထားတယ်လေဘာလို့ YouTube ကြည့်တာအဝိုင်းလည်နေတာလဲ Speed test မှာတော့အဆင်ပြေပေမဲ့ video streaming မှာတော့ lag ဖြစ်နေတယ် အဓိကအဖြစ်အများဆုံးကတော့ညပိုင်းလူအများဆုံးအသုံးပြုချိန်မှာဖြစ်တာပိုများပါတယ် ပထမချက်ကတော့ bandwidth နဲ့ latency မတူတာပါ100 Mbps ဆိုတဲ့ internet ကို ISP ကယူထားပေမဲ့ YouTube ကိုသွားတဲ့အကွာအဝေးကများနေတာကြောင့် video တွေကချောချောမွေ့မွေ့မလာတာပါဒုတိယအချက်ကတော့ ISP သုံးထားတဲ့ DNS server နဲ့ CDN ကြောင့်ဖြစ်နိုင်တယ်လို့တင်သုံးနေတဲ့ DNS server ကနှေးနေတာကြောင့်လည်း YouTube server စီကိုချိတ်ဆက်မှုကြန့်ကြာနေတာမျိုးဖြစ်တတ်ပါတယ်တတိယအချက်အနေနဲ့ ISP network မှာ congestion ဖြစ်နေနိုင်ပါတယ်ဒါကိုဖြည့်ရှင်းဖို့ဆိုရင်ပထမဆုံး Google DNS ဒါမှမဟုတ် Cloudflare ကိုပြောင်းသုံးကြည့်ပါဒါက internet လမ်းကြောင်းကိုပိုမြန်စေပါတယ်ဒီလိုနည်းပညာ knowledge တွေသိဖို့ follow လုပ်ထားအောင်နော်သင် internet ကရောအခုဘယ်လောက်မြန်နေလဲ comment မှာရေးခဲ့ပါဦး